ငါကျွန်တော်လည်းပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်လိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 40ကနေ90ပဲဖြစ်ပါတယ် Episode 40ရဲ့အစမှာတော့ Black Clover ဖွဲ့ဝင်တွေက Aster ရဲ့ငှက်ကိုနာမည်ဝိုင်းပေးနေကြပြီးအဆုံးမှာတော့လက်ချံပေးတဲ့အတိုင်း Nero လို့ခေါ်ဖို့ဆုံးဖြတ်လိုက်တယ်တစ်ဖက်မှာတော့ Clover တိုင်းပြည်နဲ့ Daimyo တိုင်းပြည်နဲ့ဆက်ကြမှာ Dungeon တစ်ခုကပေါ်လာခဲ့ပြီးအဲ့ Dungeon ထဲကရှေးရောက်မှပစ္စည်းတွေကိုတွားယူဖို့အတွက် Whisker King က Black Clover ဖွဲ့နဲ့ Golden Dawn ဖွဲ့ကိုတာဝန်ပေးလိုက်က Yami ကတော့ Aster လက်နဲ့ Noel တို့ကိုလွတ်လိုက်တယ် Dungeon ထဲကိုရောက်တော့လက်က Aster တို့ကိုထားခဲ့ပြီးရန်သူတွေကိုတိုက်ခိုက်ဖို့အတွက်ထွက်သွားခဲ့က Aster နဲ့ Noel တို့လည်းလမ်းမသိပဲရှောက်သွားနေရတယ်အဲ့နောက်မှာနိုဝဲကထောင်ချောက်ကိုနင်းမိပြီးသူတို့နဲ့ရလုံးမွန်ဆာဖန်နာကိုခံလိုက်ရချိန်မှာတော့ယူနိုကကဲတင်လိုက်နိုင်ခဲ့တယ်အဲ့နောက်မှာတော့အစာနဲ့ယူနိုကတန်းကျုံမှာဟော်ပစ်စင်းတွေကိုဘသူရင်ရှာနိုင်မလဲဆိုတာကိုပြန်ကြရင်းနဲ့ယူနိုကတော့မီမိုဆာပြတဲ့လမ်းတိုင်းထွက်သွားခဲ့ပြီးအစာတို့ကတော့လမ်းမသိတာကြောင့်နေရိုပြတဲ့လမ်းတိုင်းသွားခဲ့တယ်အဲ့မှာအစာတို့ကမြေဆွေးရမရှိတဲ့အခန်းတစ်ခုထဲကိုရောက်သွားခဲ့ပြီးတိတာတစ်ခုကိုတွေးလို့ဖွင့်ကြည့်လိုက်တဲ့အချိန်မှာတော့အထဲမှာကိုတွင်းအင်္ကာတွေကိုတွေးပြီးအန်နေခဲ့တယ်တစ်ဖက်မှာတော့လက်ကဒိုင်းမွန်တိုင်းပြည်ကလူတွေနဲ့တိုက်ခိုက်နေခဲ့ပြီးဂျူနိုတို့ကတော့ဒန်ဂျွန်ရဲ့နောက်ဆုံးအခန်းရှိကိုရောက်သွားခဲ့ပြီးတကားဖွင့်တော့မဲ့အချိန်မှာနောက်ကနေတိုက်ခိုက်တာကိုခံလိုက်ရတာကြောင့်မီမိုဆာကဒဏ်ရာရရှိသွားခဲ့တယ်။အဲနောက်မှာတော့မီမိုဆာကသူမရဲ့အစွမ်းနဲ့ဒဏ်ရာတွေကိုပြန်ကူတနိုင်ခဲ့ပြီးကလော့စ်နဲ့ဂျူနိုကတော့ရန်သူနဲ့ချနေခဲ့တယ်။တဖက်မှာတော့အစတန်နဲ့နိုဝဲကရန်သူတွေကိုတယောက်တည်းချနေတဲ့လက်ကိုကူဖို့သွားခဲ့ပြီးလက်စီကိုရောက်တော့သူနဲ့ချနေတဲ့လော့တက်ဆိုတဲ့အဖိုးကြီးကို၃ရောက်ပေါင်းကွာ၃ကအနိုင်ယူနိုင်ခဲ့တယ်။Lotus ကဒိုင်းမွန်တိုင်းပြည်ကမက်ချင်နိုင်ဖြစ်ပြီး Aster တို့ကသူ့ကိုမဖမ်းမိခင်ထွက်ပြေးသွားခဲ့ကဒန်ဂျွန်ကိုရှင်းဖို့အတွက် Mask ကိုပဲအကူရတော့မယ်လို့ပြောသွားခဲ့တယ်။ Aster တို့လည်း Lotus ကိုနောက်ကလိုက်ဖမ်းပေးမယ်မှမိတာကြောင့်လက်လျှော့လိုက်ပြီး Juno တို့ရှိတဲ့ဒန်ဂျွန်ရဲ့နောက်ဆုံးအခန်းစီကိုထွက်လာခဲ့တယ်။ Mask နဲ့တိုက်ခိုက်နေတဲ့ Juno နဲ့ Klaus တို့ကသူတို့ရဲ့စွမ်းနဲ့အကုန်သုံးပြီးချပြီးမဲ့ Mask ကိုတော့မနိုင်ခဲ့ဘူး။ဒါပေမဲ့ Juno ကအရှုံးမပေးသေးပဲ Mask နဲ့ဆက်ချနေခဲ့ပြီးမတ်စကာတော့ဒါနဲ့ခုတ်တော့မဲ့အချိန်မှာအစတာကရောက်လာပြီးယူနိုကိုကဲတင်လိုက်နိုင်ခဲ့တယ်။အဲနောက်မှာအစတာကမတ်စကိုဆက်ချနေခဲ့ပြီးသူတယောက်တည်းနဲ့ပဲမတ်စကိုတန်ရန်ရအောင်လုပ်နိုင်ခဲ့တယ်။အဲနောက်ကျမတ်စလည်းဒေါသထွက်သွားခဲ့ပြီးတောက်ကောင်ကြီးဖြစ်ပြောင်းလိုက်ကအစတာကိုတိုက်ခိုက်တယ်။အစတာကလည်းကြသွားခဲ့ပြီးမပြန်ထလာခဲ့ပြီးဝစ်စကင်ဖြစ်မဲ့ငါကမင်းတို့ကောင်မျိုးကိုမရှုံးဘူးလို့ပြောလိုက်ပြီးဒါနဲ့ပြေးခုတ်လိုက်တာမတ်စလည်းလွန်ထွက်သွားပြီးတတိမိသွားခဲ့တယ်။အဲနောက်မှာတော့မတ်စကိုကလော့စ်ကသူ့ရဲ့မချစ်စွမ်းနဲ့ချုပ်ထားလိုက်ပြီးသူတို့အားလုံးနဲ့တကားကိုဖျက်ကနောက်ဆုံးခန်းထဲကိုဝင်လာခဲ့တယ်။အထဲကိုရောက်တော့ဂျန်နာရီအများကြီးကိုတွေ့ခဲ့ရပြီးသူတို့လည်းရှောက်ချနေခဲ့ကယူနိုကဆာလိတ်တစ်ခုကိုမြင်လို့ဖွင့်ကြည့်လိုက်မိတယ်။အဲမှာဆာလိတ်ထဲကအချောင်တွေထွက်လာပြီးထဲကဆက်လုံးတွေကပြောက်ကွယ်သွားခဲ့တယ်။ကလော့စ်ကတော့ဆာလိတ်ကိုပြန်ထားဖို့ပြောလိုက်ပြီးသူကမတ်စ်ရဲ့ဂိုရီမိုကိုကြည့်နေခဲ့ကအဲ့ချိန်မှာမတ်စ်ကသူတို့နောက်ကနေပေါ်လာခဲ့ပြီးသူတို့ကိုတိုက်ခိုက်ခဲ့တယ်။မတ်စ်ကသူ့မှာဒဏ်ရာတွေကိုပျောက်ကင်းအောင်လုပ်လို့ရတဲ့စပယ်ရှိတာကြောင့်ပြန်ထလာနိုင်ခဲ့တာဖြစ်ပြီးအဲ့ဒါနဲ့ပဲကလော့စ်ရဲ့ဖမ်းချုပ်ထားတဲ့မတ်စ်ကိုဖျက်နိုင်ခဲ့တာပဲဖြစ်တယ်။အဲ့နောက်မှာအစာကိုလည်းပြေးလို့မရအောင်မြန်ဆန်တဲ့အခွက်တွေနဲ့တက်ခိုက်ခဲ့ပြီးအစာလည်းလွှင့်ထွက်သွားခဲ့ကအခန်းတစ်ခုထဲကိုရောက်သွားခဲ့တယ်။အဲ့အခန်းထဲမှာအစာကလူတွေရဲ့မက်ဂျစ်ကို၃နိုင်နဲ့ဓာတ်တက်လက်ကိုရှာတွေ့ခဲ့ပြီးအဲ့ဓာတ်နဲ့ပဲမတ်စ်ရဲ့မြန်ဆန်တဲ့အခွက်တွေကိုခုခံနိုင်ခဲ့ကလူရဲ့မက်ဂျစ်ကိုယူပြီးမတ်စ်ကိုပြန်တိုက်ခဲ့တယ်။ဒါပေမဲ့မတ်စ်ရဲ့တံပြန်တိုက်ခိုက်မှုကြောင့်အစာရဲ့ခါကိုအချွန်ဆူသွားခဲ့ပြီးအစာလည်းလဲကျသွားခဲ့တယ်။အဲ့ဒါကြောင့်မီမိုဆာကအစာရဲ့ဒဏ်ရာကိုကူတာပေးနေခဲ့ပြီးအခြားသူတွေကလည်းအစာကိုကယ်ဖို့လုပ်ပေမဲ့မတ်စ်ကသူတို့ကိုဖမ်းချုပ်ထားခဲ့တယ်။အဲ့နောက်မှာမတ်စ်ကအစာကိုထားနဲ့ခုတ်ဖို့ပြန်လိုက်တဲ့အချိန်မှာဂျူနိုကသူ့မှရှိတဲ့စွမ်းအားတွေကိုတုံးပြီးလွတ်ထွက်လာခဲ့ကအစာကိုကယ်ဖို့စိတ်တွေပြင်းပြနေခဲ့တယ်။အဲ့မှာချိန်နဲ့ရက်တန်သွားခဲ့ပြီးဂျူနိုရဲ့အနားမှာလူနဲ့သမီးလေးတစ်ယောက်ပေါ်လာခဲ့ကမတ်စ်ကိုလေးနဲ့မှုတ်လိုက်တယ်။အဲ့ဒါကြောင့်မတ်စ်ကလွင့်ထွက်သွားခဲ့ပြီးကုံလုံးကလည်းကြောက်နေကြတယ်။အဲ့ချိန်မှာဒါသစ်ကအစာရဲ့ဂရီမူတွေကိုဝင်သွားခဲ့ပြီးဒန်ဂျွန်နဲ့ဆက်တင်ပြစီလာခဲ့တယ်။အဲဒါကြောင့်ဂျူနိုတို့လည်းဒန်ဂျွန်ရဲ့အပြင်ကိုအမြန်ပြေးထွက်လာခဲ့ကြတယ်။မတ်စတိုကတော့ရေသနာတွေနဲ့အတူဒိုင်းမွန်တိုင်းပြည်ကိုပြန်သွားခဲ့တယ်။အပြင်ကိုရောက်တော့ Klaus ကအစတန်နဲ့ဂျူနိုတို့ကိုထင်သိမိခဲ့တဲ့အတွက်တောင်းပန်ခဲ့ပြီးသူတို့နှစ်ယောက်ကရန်တော်တဲ့မက်ဂျင်နိုက်တွေပဲလို့ပြောလိုက်တယ်။အဲနောက်မှာတော့အစတာကနိုဝဲရဲ့အဝတ်တွေပြင်းနေတာကိုပြောပြလိုက်တော့နိုဝဲကလည်းသူ့ကိုယ်သူကြည့်ပြီးရှက်သွားခဲ့ကအစတာကိုတက်နေလိုက်တာကြောင့်အစတာလည်းထပ်ပြီးသတိမိသွားခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။